တော်သေးတယ်ငါ secret game နဲ့မှာဟုတ်ကောင်းငါလည်းပြီးခရင်နဲ့ထိုးပြီးသွားလို့ငါတေးပြောမလို့ဖြစ်သွားတာငါနောက်တော့မသိခဲ့ဘူးအခုဆေးလည်းကုပြီးသွားတယ် secret game ကနေလည်းလွတ်မြောက်သွားပြီကွာကဲငါတော့ဝယ်လိုက်ပါဦးကွာဒီငါတောင်းနေဆေးလေးတွေကွာငါ secret game နဲ့မှာတော့တောက်လိုက်သေးတယ်ကွာငါလည်းမတားနော်ကွာဒါလေးဘာလေးမသိဘူးကွာကဲငါတောက်လိုက်နော်ငါပျော်ရွှင်သွားပြီငါမစိတ်ညစ်နေစိတ်တွေပျောက်ဆုံးသွားပြီငါနောက်ဆုံးတော့ပျော်ရွှင်သွားပြီ secret game နဲ့မှာငါတောက်လိုက်တဲ့ဆေးပဲကွာဒါငါ့ရဲ့တငယ်ချင်းငါတော့ငါ့ကိုသေးသွားပြီထင်လို့ကွာသူဘလောက်တောင်လုံလဲဆိုတော့ကွာငါ့ရဲ့ဆေးတွေကိုပါယူသွားသေးတယ်သိလားငါ့ရဲ့တငယ်ချင်းဟုတ်ကောဒီရှေလေးနဲ့ဧကမကလေးအနိုင်တော့ကျင်လေးမင်းတို့ကောင်တွေရှောင်းစီးတတ်ပါဘူးမြင်လားငါစီးရဟုတ်တယ်နော်ငါပြောလိုက်မှာငါပြန်ပေးဆွဲရမယ်တော့ပါပြီကဲငါဒီ secret game ကိုကွာပြန်လက်စားချင်ကွာလက်စားချင်မယ်ကပြောတာငါကလက်စားမချင်တော့ပါဘူးဒီ secret game ကတော်လေးဆိုးနေတယ်ဒါပေမဲ့ငါလည်းဒီတိုင်းပဲနေလို့ငါစေးဝယ်တဲ့ဆိုင်ရဲ့အပေါ်မှာငါစေးဝယ်တဲ့ဆိုင်အပေါ်မှာဒီမှာငါငှားထားတဲ့အခန်းတစ်ခုရှိသေးတယ်ဒီမှာနီးအောင်လို့ပေါ့ကွာဒီကောင်လည်းအခန်းငှားတာလေအခန်းငှားတာရောဒါတွေဝယ်ရမယ်အကုန်ဝယ်ကွာဒီဆေးတစ်ခုပဲငါကြိုက်တယ်ကဲငါတောက်လိုက်မယ်အေးယောငါပျော်သွားပြီကွာဟေးကြိုက်လားကကြိုက်မနမတာနော်စကွာဟာ